စကိုင်းမျိုးနယ်စကိုင်းမင်းကွန်လန်ပီချောင်းပေါက်ကျေးရွာမှာရှိတဲ့အမှတ်3အนุစီဝါဆေဝါဆက်ယုံဝင်းအတွင်ကဆေဝါနဲ့အလှကုန်ပစ္စည်းတွေတူလှောင်ထားတဲ့ဂိုဒေါင်တလုံးနွေမာလာ3နှစ်နေမင်းအစောပိုင်းကမိလောင်ခဲ့တယ်လို့စကိုင်းမျိုးနယ်မိသက်တက်ဖွဲထမ်းကနေသိရပါရယ်ဂိုဒေါင်အတွင်းကရင်းကြီးအပင်တွေထားတဲ့အခန်းမျက်နှာချက်အပေါ်မှာရှိတဲ့ဝါယာကြိုးဟာ ဟောင်းနန်းနေပြီအဲ့ဒီဝါယာအပေါက်တွေတဲကိုမိုးရည်ယူဆိုင်ရာကနေသစင်ဝါရ်ရှော့ဖြစ်ပြီးမိလောင်ခဲ့တာလို့ခရိုင်မိသက်တဖွဲတာဝန်ရှိသူတယောက်ကဒီဝူဘီကိုပြောဆို ware မိလောင်မှုကြောင့်အာစီတစ်ထက်တိုက်အတွင်းမှာရှိတဲ့ဆေးဝါးတွေနဲ့အလောက်ကုန်ပစ္စည်းတွေမိလောင်ပျက်စီးဆုံးရှုံးခဲ့ပြီးပစ္စည်းဆုံးရှုံးမှုတန်ဖိုးကတော့700တရာခန့်ရှိတယ်လို့စကိုင်းခရိုင်မိသက်တဖွဲတာဝန်ရှိသူတယောက်ကပြောပါတယ် မင်းကုန်းဂျီရွာအိုဆူ၆ပောက်ဂျီရွာစက်မှုဝန်ကြီးဌာနဆေဝါနယ်စားတောက်ကောင်ထုတ်လို့ရလီမိတက်အမှတ်၃စကိုင်းဆေဝါစက်ရုံကဒရိုက်တာဖြစ်သူကိုစကိုင်းမြုန်နယ်မင်းကုန်းနေမီရဲစခန်းမှာအမှုဖွဲ့အေးအေးကြီး၆ဆောင်ရက်ထားတယ်လို့စကိုင်းမြုန်နယ်ရဲတပ်ဖွဲ့ရုံးကနေသိရပါရယ်ခင်ဗျာ